နိုင်မဲစတူဒီယိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာ။ဒီနေ့မှတော့ပရိသတ်တို့ကစာရေးသူညင်ညင်ငိုင်းချမ်းရေးသားထားတဲ့စုံမီးဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ဖြောင်း။ဘယ်သူမှဆိုတက်တဲ့တကောဘယ်လိုမှမပြောင်းလို့မရတဲ့အကြောင်းအရာကိစ္စရဲတကုတ်မဟုတ်တကုတော့ရှိကြမယ်လို့တင်ပါတယ်။သူ့ရဲ့ဘဝမှာလည်းအမှန်တကယ်မျက်မြင်ကိုယ်တွေ့ကြုံဆုံသိမြင်ခဲ့မှုတွေ ပြည်နယ်အကြောင်းအရာတခုရှိခဲ့ပါတယ်။အဲ့ဒါကတော့ရေထရွာလေးမှာခေါပေါ်ကြရဲသုံးပြီဆိုတာပါ။ IAWR ဒိုင်းဒေသကြီးတာပေါင်းမြို့နယ်မှာရှိတဲ့ချန်စဲလားကြီးရွာလေးရဲ့နေလုံးတိတ်ဖို့ဖြစ်လာတဲ့ရေဖုံးမြင့်ဇေရော်မြင့်ကြီးစီကမီးရောင်တွေကိုမီးနေရပါတယ်။လာပြီးလောင်းဝင်ညာရဲမှာမီးဘူးဇော်လေးရှိတဲ့အဆင်လာဖြစ်ပြီးတော့ခက်ဆက်ဆက်တမိုင်းအဆင်လာကြီးမားလှုပ်လာတဲ့ဖျားစီကြီးဖြစ်တယ်လို့ရှင့်မီနောက်မီလူကြီးတူမတွေ jbossu tan ko chaw mi ba de twet ni la li kwa ba lo nya de phya phya li phya shi ko nya myet swa phya di kaung chaw ko tu ti ba de phya shi lu phya shi ko nya ga ne ne su down nya ga mya mya ne phya ko nabu niza ri lu oung no ma ba ba zet ga phya phya let ga kaya kaya pawng tan ni ba pa khou ma ga nga phan mo palain ko lwe tha bi let the ma ga nga thu de me ba ve phi phi ဖေယားကိုတရေရတာကောင်းပါလေလို့ကြီးသူမတွေကလဲအဲ့ဒီလိုပဲပြောတတ်တာပဲဥစ္စာဟိုတော့်မနည်းရရတဲ့နေရာပဲတွားရမယ် tilde la အေးပါကွာလက်သေးကသူမမင်းကိုခက်ဆတ်ဆာခိုင်းနေတဲ့နဘူးမှာပွက်ထားတဲ့ကြာကြာမိကွက်ကိုအနေထားမှတ်အောင်ပြင်စင်ရောက်ပါတယ်ဒီမြေဒီဒီအင်းဒီเจ้าဟာသူတို့ဘဝအတွက်ကတော့တက္ကသိုလ်တစ်ခုပဲအဖိုးကလဲဒီလိုပဲหนีသွားခဲ့ပြီးတော့အဖေကလဲ အဲ့ဒီလိုပဲနေသွားခဲ့တာပါသူတို့ကလည်းအဲ့ဒီလိုပဲဆက်လက်နေခဲ့ပြီးနေတဲ့သူတွေတက်ကတော့ကြေနေစရာပျော့စရာလွမ်းမောစရာတွေအတော်မတက်လှပါဘူးဘောဟုတိလားညနေကငါ့ရဲ့အမကြီးလေးဗာလဲလေတော့လိုက်သွားလို့လားကွာအေးပေါလိစံကုန်တော့တက်တာတဲ့ဟွန်းမင်းပါကြည့်တယ်မှာပဲငါအကောင်းပြောမလို့ကွာသူတို့တေးရဲ့ချောင်းပြောနေကြတာအဆောက်တော့ကွာရိုးရိုးတေးရဲ့ချောင်းပဲပြောနေတာ ဒီရေကောင်းပြတ်တို့ဘာလို့ပေါကောနောက်တော့ကစုံနေကွေတွေကြောင်းရောက်သွားတယ်ကွာစိုးမှာမှာတိញုံစားတဲ့စုံချီးစားတဲ့စုံမိစားတဲ့စုံနဲ့မိစားတဲ့စုံအေးအဲ့ဒီစုံမျိုးကညညာလူကြီးတိတ်ပြီးဆိုရင်တဉိုင်းကုန်းမှာစုံနေဆုပြီးတော့မိစားကြတာနဲ့မိလို့ညွေကရင်းနေရမယ်လေကွာပြီတော့လေအပေါ်ပြောင်းရဲသွားတာနဲ့မိမယောမိမယားဘာသူရီယောလျှောက်ပြီးတော့ပြောတာရောရှောက်မပြောဘူးကွာ ไอ้หมอม่าถ่ายพี่ก็เเปลละอมามี่ญุ่นเนอมาต๊องอินโดอปโยรีบอกกว่าโหกะลีปุซุคิซุรีโอเปียวหนิดาอะกว่างาหะเวมี่เปียวเจไดดาชารีโกย่าเนียเวจองอะซารีญีญีซุยเปียวเรโหลูตจูเนลูตโรเมียเมียะกะอะเทงโกดาโกกเวบิรออเมียนโกมะยองญินจาฮูซอราลิกวาทีกองเคยมาโซโลเฮยอองเฮอะตาเลญีมี่โอนาตองเนียดาเอตะเปะจองเลยย่อย่อแซเปียโรดาเวกวาบะเปะบลูตะเปะลีกวางาหะมายะ တပည့်ကျောင်းကိုဆက်ပြီးပြေ ए ए ာတာကွာတပက်ကဇရေပြည့်ကြီးတည်းမှာအိတ်နေတာရဲနရွေကြီးတစ်ဘက်ကိုဖြားလို့ခင်နရွေတစ်ဘက်ကကြတော့စောင်းလို့ကျုံလာတာရဲအဲအဲ့ဒီနေရာမှာလဲရောက်ရောက်ကွာအိမ်မှာဝင်နေကြရှေဝါရ်အပေါ်တက်ထကူပေါ်နေထောင်းလာတဲ့ဖြားလေးကိုခုံးချတာဘာပြောကောင်းမလဲကွာဖြားလေးကြီးကဟုံးငင်းပြစ်လဲပြီးအောင်မလေးဆိုပြီးတော့လက်ဝဲကြလာပွဲလောကိုရိုက်သွားတာပဲဟိငါ့အမမိညိုတောက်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 နဲ့ထပီးလာ ပြောဟိတမိတော့ပေါင်းသွားဘူးက။ဟဲ့။အမမိညာကငါမှလားကွာ။အေးပါ။တေရောင်ပြောတဲ့ငါမှလားလက်မျိုးတက်တော်လိုက်တာ။ရှူနေပါလေတွတ်လို့က။လူကြီးကလည်းမနှဲကိုနှာနဲ့ပြီးတော့ယူရတယ်ကွာ။ဟင်းကြောက်တဲ့လူမျိုးကွာ။ကြောက်ဆရာဂျံပန်ပြီးတော့ကြောက်ရတယ်။ကြောက်ဆရာကိုဂျံပန်တွီးပြီးကြောက်ဆရာလေးပဲရွေးပြီးပြောလိုက်ကြတယ်ကွာနော်။ဒါနဲ့ဟောင်တွေ့တယ်။မေရောကြောက်တယ်လား။ဟွန်းမေးရလေကွာ။ကြောင်ပြီးပါလေ။ စားနေရနေဆွန်းလို့ပြင်မှာကွာတုံးငယ်ငယ်တော့ကမင်းမှတ်မိသလားဟိုမင်းအဖေကွာငါတို့ကပစွန်တို့ကြီးကိုမိဖို့ပြီးတော့쥐လိုက်ကွာစားလို့ကောင်းသားရဲစားလို့ကောင်းတာပေါ့ကွာဟုတ်တယ်မလားမှတ်ထားရဲအဲ့ဒါတစီသားအဲ့ဒါကတဲရဲသားအဲ့ဒါကလူသားဆိုပြီးတော့쥐တယ်ကွာတစီတဲရဲဆိုတာညဘက်မှာထွက်တာဆိုလို့မင်းနဲ့ငါလည်းတစီတဲရဲလိုက်ပြီးရှားကြတာလေကွာမိဖို့စားမလို့ဆိုပြီးတော့အော်ရင်မင်းကတော့မှတ်မိတာပဲကွာနော် မို့ပြပါလေဆို။ကဲလာလာလိုက်ရောက်တို့တွေရောက်ခံနေပြီခွာ။အဲဒီလိုねလူကြီးမဟုတ်ကလေးမဟုတ်တဲ့စေတန်းကျောင်းသားဘဝမှာလောကကိုစူးစမ်းရှာဖွေရင်းနေတခက်တလဲငါကနေမိသားစုဝင်ကိုနိုင်တွေထိုင်ကြီးပင်းလာရဲ့လေ။တော်တလိရွာစိုက်တော်ရဲ့ဌာနီတခုပါဝင်း။ဟောဒီဝဲတော့ရွာ ਨੇ တစ်စင်လရွာဆိုတာဘာမှမနေမဝေး။ကျောင်းစင်ကျောင်း ਨੇ ချီမထွတ်တဲ့ခရီးတခုပါ။တစ်စင်လရွာကရှေးဖုံးဝင်းဇေရိုမြေကြီးစီကမိရဟာ ကောင်းရဲ့ရင်ကိုဖောက်ထွက်တော်မတဲ့ပါ။အော်လေ။ဘုရားဘုရား။ခြေစိလောက်ဘုရား။တို့တို့ကြမ်းရတဲ့အတက်ကဝေးကိစားဂလိငယ်လေးငိုးနေတဲ့အတမျိုးဖြစ်ပြီးတော့နားနဲ့ဆက်ဆက်ကိုဂျားလိုက်တာပါ။တို့တို့ရောက်နေတဲ့နေရာကဝေးတော့နေထက်မြင့်နေရွာချာကတင်ကြိုင်ကုန်တော်ဆက်တူမြောင်ရူအဆက်မှာပါ။အချိန်ကတော့ညကြီးမင်းကြီးပါပဲ။ဟိုမိုးရ။ဟေး။ချက်ချက်ကြလားကွ။အေးဂျားတယ်။ ဘလို့တင်လေ။အားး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  အေးထဲမှာမင်းငှက်ဆူးလိုခေါ်ကြတယ်လင်ကောင်မငှက်ကောင်လည်းတူနဲ့ကျနေနှစ်ယောက်ကြားထဲမှာဖြစ်ပြန်လို့သွားပြန်ပါတယ်။တင်ကြိုင်းကောင်ကခလေးကောင်တဲ့ညကြီးမိကြီးမှာသူ့အတန်ကြားရကိုကြားကောင်းမိနေမိမိအယာယာရှာလိုက်တော့ခါခါငါးထင်းနေကွာဟိော်။ဟိုငဖျုံ9ပျုံကြီးတစ်ကောင်ကအတန်ထက်ကိုလှိမ့်ပြနေကိုရွှေကျွတ်နေတုံးမြောင်းအစက်ရှုံညုံပါမှမြင်ရတဲ့ငဖျုံကြီးတစ်ကောင်ကို ကျွညိလိမ်မာဆော်နေပတ်ပြီးတော့ပလိုင်းနေကိုကောက်ပြီးတော့ထိနေပါလေအခုမှပဲတပြင်းကိုချမိလာမသိလူကြီးခြေတလုံလောက်ရှိပြီသူတို့လက်လံလောက်ရှိတဲ့ငဖျုံကြီးလို့ခေါ်တဲ့ငလေမကြီးနှကောင်းဟာဈေးကောင်ရမှတော့တေးကြပါလေငရှင်းနေတူမိငရှင်းတဲ့ကိုဈေးပိုလ်ကြီးတဲ့ငဖျုံကြီးပါကျွညိရဲ့ပလိုင်းပြေသွားပြီးပျော်နေတဲ့ကျွညိရဲ့ပလိုင်းနေကိုကြာကောင်းမိနေထូច í တော့တွားရဲ့အခြေသားနဲ့ဗစက်ကြီးဖြင်းနေတဲ့ ငပီုံကြီးလိုခေါ်တဲ့ငလမနှစ်ကောင်ဟာဥတော်သေးတော်ရှိနေပါလေဖြစ်ကျင်တော့အဲ့ဒီအချိန်မှာကြာကောင်းမီကပြက်ခနေကြုံသွားခဲ့ပါတယ်ကျင်းမင်းမမီဒီပိုပါသေးလားမဘာဟုကမမီဒီဟာကြုံတော့ပြန်လားကဲကျုံကျုံကဒီညတော့တောညောက်ကမဟာကန်နုရှင်ဖြစ်ပြီးကွာတောနေလန်လေရလမ်းပဲကြောက်စိတ်တိတ်တော်မရှိတော့မီဒီကြုံတော့တော့အားငယ်တာလေနေနေပပနဲ့မီဒီအပေါ်ယူမလာမိတဲ့သူ့ကိုယ်သူလေ ပြေတည်နေမိပါတယ်ဟောကျန်ဒီတချေးလေးပါရေးစုအောင်ကွာအေးရတယ်လေကွာဟိုလုံးကတချေးလေးကောင်းမလားအေးဗါတယ်မိပြီးရှောင်းမလောင်ရေးတာကြဟဲ့ဟုတ်တယ်မလားဟာယောရှေ့ရှေ့ရှေ့ဝေးရှေ့ပါမိမိတွေဆေးလေးမိစားတွေကိုအများကြီးလှုပ်လို့ရော်ရော်နဲ့ဖြာကြီးတစ်ချက်စားလောက်ရှေ့ပြီးတော့လိန်မော်ရောင်မိစားမိနာတွေရေခင်းနေရေခင်းနေပြတ်သွားလိုက်သုတ်သွားလိုက်နေကြည့်နေရင်မှာအလုံးကြီးဖြစ်သွားပြီ ဟုတ်ရီအလုံးကြီးလိုပဲမိလုံးကြီးကလှုပ်နေပြန်ပါလေမိပွားလိုဟာမျိုးတွေကမိလုံးကြီးကိုလာကက်ပြီးတော့ကြောက်လာပါတယ်တထွားတတော်တလန်ဝါတည်းရဲ့မြင်သွားခဲ့ပြီးတော့လေးစုံတိုင်ပဲမျောလေးလိုသွားပြီးဟာကျွတ်နေဟောလောက်ကြကျတော့တစ်စပေါက်လက်သေးကင်ထားတဲ့သုံးကွာမိန်တွေစောင်းမုံတွေငါမိန်တွေအလုံးလွတ်ချပြီးတော့ပြေးလိုက်တာများခလို့တက်လို့တိုင်မဲ့မသိရွာကျောင်းကကျောင်းစရာလေး ဦးက <us per se> ြီးငေးစွေလိုက်လာပါ रे အိမ်မောင်စောကလည်းရော်ရေးကကလာသားကြီးတွေလိုက်လာပြီလူရဲအားတောင်းတော့သူနဲ့တက်နေမကြောက်တော့ပါအသေးသေးတက်နေကသူ့ရဲ့ငပြုံကြီးနှက်ကောင်ကိုအလေးခံပြီးတော့ပေးလာသေးပါ रे ဘယ်ညမှာတွေ့ရလဲကွာဒီညမှာဆရာလေးကဲမီးရွေမီးတွေအကုန်ပိတ်လိုက်မီးရွေပိတ်လိုက်တဲ့အခါမှာမိဘအားစတော့အရာတွေဟာလှုပ်လှုပ်ယွယွတွေးရအောင်ပြီးဆရာလေးကဒုတိယချောင်းနဲ့မိဘတွေကိုထုံးမိန်လိုက်ပါ रे เออซုံးมี่หุหล่ะมีซုံးน่ะขอเเหะกว่ะต้บแบนกอฟอสเรทไอ้หล่อขอเเหะบ้ามาจอกเสียไม่ใช่หรอกกว่ะบะดู่โอ๋มาแลตึกกะไม่เป็นตะชิตะรวะนี่แหะอาโยสุฤาอะฉิงกาละจาบีสวยทุบปอลาได้เดมีซုံးแค่1 2เบ้กว่ะโมอูပြောตะหลออะมงมัวติติลิฤาสุบ้องม่ิรอเทนนิสบอลองฉีกกันบอลองหลอแลผิดลาได้เดเล่ซงอันลุยเหมียวไหนนี่โตฤาก็ร้องซုံးมี่บอกว่ะเดเกรดาหามีซုံးเบ้กว่ะ ကဲကဲပြင်ကြမယ်အချင်းမရှိဘူးဒီအကြောင်းကြောင်းရအောင်ပါမယ်မင်းတို့နားလေအောင်ဖျော်ရရှိမြောင်မယ်ဟုတ်ပြီလားကဲပြင်ကြတော့ဩမိုးနဲ့ကျနေခင်ဗျာမင်းတို့ညအောင်ចောင်းကူမှမဲတက်တော့ပညာတင်ခွင့်ရတဲ့ချိန်မှာပညာရှာကြငှားရှာပါကြလိုက်ကြတာဘယ်အချင်းမဲရှာကြရှာနေရင်ရတယ်ကွာဟုတ်ပြီလားဟုတ်ဟုတ်ကေပါဟုတ်လို့တော့ပြောလိုက်ရပြီကြည်လက်ကအချင်းမို့ဘဝတက်ကတော့တက်နေကြတဲ့အကြောင်း이야 setia လေးတာတည်ရင်တော့ ဆရာလေးဟာတက်ပြင်းမိမိကိုချောက်မိပါလေ။ဘသူမဆိုတက်တဲ့နဲ့တက္ကိုမပြောင်းလို့မရတဲ့အကြောင်းအရာအကြိမ်ကြိမ်တော့ရှိကြမယ်လို့တော့ထင်ပါရင်ဆက်လက်ပြီးတော့ပြည်သက်တို့ကဂမ်ဘီယားလူမျိုးရေးသားထားတဲ့တိုင်နန်းရှင်သခင်မနဲ့ထိုက်ဆက်ကားဆိုတဲ့ဇာလံလေးကိုနှာစင်ရမှာပါ။ဒီဖြစ်ရည်လေးဟာဖြစ်ရည်မန်ချောင်းကိုရိုးသားစွာဝန်ခံပါရင်နေ့အာဖြင့်ပြောရရင်တော့အနည်း20တောင်မှကားတော့ပဲဒရိုက်တာမောင်စော်လင်းဟာ တိုက်ဆိုတဲ့ဗီဒီယိုစကားကိုရိုက်ကူးရင်းနဲ့ကျွန်တော်နဲ့တိုင်ပင်စညုံးရေးခံ့ရကဖြစ်ရဲ့ဇလန်းလေးတပုတ်စောက်တင်ဖြစ်တွုံးခဲ့တာပါကျွန်တော်ကတိုက်ဆိုတဲ့ဇလန်းကိုစညုံးဖွဲရေးသားလာခဲ့ပြီးစိတ်ရက်တော့ကြာခဲ့ပါပြီစညုံးဖွဲပြီးတဲ့အခါမှာကျွန်တော်ကစညုံးဖိုင်တွေကိုဒရိုက်တာဇော်လင်းမောင်ကိုပေးအပ်ခဲ့ပါတယ်ကျွန်တော်ရေးဖွဲခဲ့တဲ့စညုံးရဒရိုက်တာဇော်လင်းမောင်ကချိန်နဲ့ပုံရရှိပြီးတော့သူ့ရဲ့ငွေကြေးနဲ့ပဲအရင်းအမြစ်ကရိုက်ကူးခဲ့ပါတယ် ကြက်ရင်းတီယာကဒေးစုံပါဖြိပြီးတော့ဗီဒီယိုစကားရင်နမေကတိုက်ဖြစ်ပြီးဒေးစုံပါဒိသားနဲ့လွန်စွာလက်ဖက်လာတဲ့ရေခဲမြေခဲတစ်ခုပါကျွန်တော်တို့ရုပ်ရှင်အဖွဲ့ဟာဒေးစုံပါကိုခရီးဆက်ခဲ့ပြီးရောက်ရှိလာတဲ့အခါမှာတော့ကျွန်တော်တို့ရုပ်ရှင်အဖွဲ့ဒေးစုံပါမအူเจ้าမှာနားကိုကြားပါတယ်ဆရာတော်ဘုရားကရုပ်ရှင်အဖွဲ့သားတွေနဲ့ချစ်ခင်ရင်းနှီးဆွဲလဲရှိပြီးတော့ကျွန်တော်တို့ရုပ်ရှင်အဖွဲ့သားတွေလည်းတက်တက်ကြွကြွရှိနေပါတယ်ဆရာတော်ဘုရားကြီးကလည်း ပေါင်းစွာခွင့်ပြုထားပြီးတော့ဆီယုံဆီယုံဖျားကြီးရဲ့ကျောင်းမှာပဲတိုက်ဗီဒီယိုစကားအတွက်ပွဲပြီးပြူစော်ကြပါတယ်။အဲ့ဒီလိုကတော့ပဲပြီးပြီးတော့တက်ဆိုင်ရာကပုံကိုတွေကိုကတော့နေကြတဲ့အချိန်မတည်မှတ်တဲ့ဖြစ်ရက်တခုကျုံရပြီးယုဒီရဲ့ဆိုသလိုမိသမီးတူစာမော်လင်းကခေါင်းငိုက်စိမ့်ကြာလာပြီးတော့ဗဇက်ကလည်းဘလုံးပထေးနဲ့ဟူဝဝအတန်နဲ့ထွက်ပေါ်လို့ရခဲ့ပါတယ်။စကားတော်စကားဒါပေမဲ့မသေးကြွယ်လို့ဘာပြောနိုင်မှလည်းမသိ။ ကျွန်တော်ကတော့မင်းနမီသူစားမော်လေးအမောက်ပရောကဝင်နေပြီလို့တတိထောက်မိပါတယ်ဒီစုံမဟာတမင်းကြောင်းရှိတယ်ကြားဖို့တယ်ပုတ်ကိုစုံဒက်စုံတိုက်စုံနဲ့စုံနဲ့လို့ကျွန်တော်ကြားဝူးရတာကြောင့်ဒီလိုအထင်ရောက်ခဲ့တာပါအမှန်တကယ်တော့မင်းနမီသူစားလင်းမော်ကိုတိုက်ပုတ်ကိုဒစုံတို့ရောက်ကဝယ်ရောက်ပူကန်လိုက်တာပါဟဲ့နေနိုးကပမာမခက်နေငါနေနေမှာတိုက်ဆိုတဲ့ဒက်ရှယ်လာရိုက်တာဘာသဘောလဲဘသူအမိန်နဲ့လာလုတာလဲဆိုပြီးတော့ တိုက်ပုတ်ကမင်းနမီတူစာမွန်လေးနှုတ်ခမ်းကိုစီးပြီးတော့ပြောလိုက်ပါလေသူရဲ့ဒါမင်းနမီရဲ့အတန်မဟုတ်တော့မယ်ကျွန်တော်ကောင်းစွာတပြည့်ပြုတ်မိပါတယ်အတန်ကဩနေပြီးတော့ဩစားလေးရှိပါတယ်မင်းနမီကဒရိုက်တာဇော်လင်းမောင်ရဲ့တမိအင်းဖြစ်ပြီးတော့ငါမချေနဲ့ဘူးတိုက်ဆိုတဲ့ချက်ရှင်ကနမေအခုချက်ချင်းပြောင်းလိုက်တိုက်ဆရာကတူစာမွန်လေးရဲ့နှုတ်ကိုစီးကပြောလာပြန်ပါတယ်ကျွန်တော်တို့ရုတ်ရှင်တပည့်သားလုံးလဲ ဦးကြောင့်ကြောင့်လည်းဘာလို့လို့ဘာကြံရမလဲမသိဖြစ်သွားပြီကျွန်တော်တို့အားလုံးလိုလိုကြောက်ရွထိတ်လန့်လို့နေရတယ်ဒီတော့မှပဲစတင်လို့ရှောင်းတဝင့်လာသူကဒရိုက်တာဇော်လင်းမောင်ပါသမီးသူသာဘာဖြစ်တာလဲတတိထားလေသမီးပြည့်သူရဲ့ပခုံးကငုံကိုင်းကတတိပြေးလိုက်တော့ဖဲမကိုင်းနဲ့ငါနေသမီးမဟုတ်နင်ကအဖွဲခေါင်းဆောင်လုပ်ပြီးဘာမှလည်းမသိဘူးနင်တို့ပွဲကိုပြန်ပြီးကြည်တံဘယ်ပါလဲငါပဲ မပွေးလေးမပောက်မနေမြေမှာအဲဒီလိုလှုပ်လို့မရဘူးအာလုံဒုက္ခရောက်သွားမယ်ဒါပါလေတိလာတိုင်နှဲရှင်မြနှဲတွေကိုမထီလေးသာလှုပ်လို့မရဘူးတော့ကျေလောင်စွာပြောလိုက်တာကြောင့်ကျွန်တော်တို့အာလုံတိုင်နှဲရှင်ပုတ်ကိုမြနှဲနေဝင်းအောင်ပူကဲ့နေတဲ့အချိန်တိရှိလိုက်ပါတယ်အဲဒီကိစ္စမှာတတ်တတ်လှုပ်ရှားမှုလှုပ်ကြံမှုမဟုတ်ပေမဲ့ကျွန်တော်သဘောပေါက်လိုက်ပါတယ်ဒရိုက်တာဇော်လင်းမောင်တယောက် မယာ an းကြီးကိုတော်ဆက်တဲ့အကောင်ကြီးမောင်ဆိုသူကယုတ္တိရဲ့ပင်ထိုင်ရာကထပြီးတော့ခရယပွင့်နေပေါင်းပြီးတော့ခရိုဝဲပေးတာကခမရကဘာမကြည့်မနဲ့ဖြစ်နေရတယ်။အဲဒီလိုယုတ္တိရဲ့ပြောလိုက်တော့ကျွန်တော်ဟာကိုကြီးမောင်ရဲ့ပခုံးကိုလှမ်းဆွဲပြီးတော့ကိုကြီးမောင်ခမျာပြောတာကြီးကမဟုတ်သေးဘူးလေဗျာ။အခုဝင်မှုနေတဲ့ပုပ်ကဘာအမိချက်မှမလဲမသိသေးဘူး။ထင်ရွေလျှော့မပြောနေရဲ့ဗျ။ပြည်စံတက်ကုန်လိမ့်မယ်။အဲဒီလိုဟန်တာရပါတယ်။ကိုကြီးမောင်ဟာ အနည်းငယ်လေမူးနေပုံရပြီတော့ဟေးနေရပါလေငါ့ကိုဗာမက်လို့လေစမ်းညင်းတဲ့တဘောလားကိုကြီးမောင်ကအရှော့မပြိပြဲနေမူးမူးကြီးနေအကောင်ဝင်ပြီးတော့လှုပ်ပြန်ပါလေဒီမဲတိုင်တန်းရှင်ကျုပ်တို့ကလုသားရီနေလို့နန္နာဘာဝမဟုတ်ဘူးစမ်းခြင်းဆက်လိုက်လှုပ်ရဲရင်လှုပ်ကြည့်လိုက်ကိုကြီးမောင်ကအထွတ်တဲ့ပြောလိုက်ပြန်ပါလေအော်နေရငါ့ကိုအကဲဆတ်နေပေါ့အေးနေတော့မင်းနမီယော လာလိပ်ပြတော့ဘီခေါ်သွားပြမယ်ကြည်နေတိုင်နှင်းရှင်ကပြောလိုက်တော့ဒရိုက်တာစော်လင်းမောင်လေပြာရခက်ထိတ်လန့်ကြောက်ရွံ့သွားပြီးဟေ့ဟေးမောင်မိမိဆက်ပိတ်ထားစင်ကွာသူစားငါသမီးကွာအဆုံးရှုံးမခံနိုင်ဘူးအဲဒီလိုပြောပြီးကိုငင်းမောင်ကိုတွုံတွုံလှိမ့်ပါတယ်အားနဲ့မနဲ့တွုံထုံလိုက်တော့ကုငင်းမောင်ဟာဒယိန်းတယိုင်လဲပြိုကျသွားပြီးဒီနောက်မှာစော်လင်းမောင်ကလက်အုပ်လေးချီကကျွန်တော်တောင်းပန်ပါတယ်တိုင်နှင်းရှင်ခင်ဗျာကျွန်တော်သမီးတို့ဒုက္ခမပေးပါနဲ့ဗျာ တူမအပြစ်မရှိပါဘူးအမိုက်အမဲကိုကုကြီးမောင် ਨੇ တုခမပြီးပါနဲ့ကျွန်တော်သူ့ကိုစားတောင်းပြပါနဲ့မိတာရက်ခံပါနဲ့တိုင်နေရှင်တခင်မဟင်အဲ့ဒီတော့မှပဲဘယ်တော့ကရောက်နေမှာမသိတဲ့ဆရာတော်ဖះကอืมငါရက်ကြည့်နေတာကြာပြီဒီကိစ္စငါအကုန်ရှင်းမယ်ဟောကောင်ငိမ့်မမင်းမားတယ်နက်နေနေကမလှဲစားကောင်းမိုးကအခုကိစ္စမှာမင်းလုံးနဲ့ငါဖះရဆောင်ကိုသွားပြီးတော့ပရိစိတ်နေငါကြည်လို့ပြင်မယ်သွားမြင်မြန်သွားတော့ မတော်ရင်မိဒုက္ခရောက်တော့မယ်။တောလို့ပြောနေတာဘာရဲလုံနေတာလဲ။ကြိမ်လုံးနဲ့နှစ်ကြဲသုံးကြဲစိမ့်ငါရိုက်လိုက်တော့ကုင္ကြီးမောင် ਨੇ ဆီရတော်ဖုယ္ကိုကြောက်ပြီးတော့ထွက်သွားခဲ့ပါလေ။ကုင္ကြီးမောင်ထွက်သွားပြီးတဲ့နောက်မှာကဲပျော်တမ်းဘာရီဖြစ်နေတာလဲ။ဒီမှာဘာဘုပ်ကိုလည်းမသိဘူးခင်ဗျာ။တိုင်တန်းရှင်လို့တော့ပြောပါလေ။မင်းသမီးကိုဝင်ပြီးတော့ပူနေပါတယ်ခင်ဗျာ။ကျွန်တော်ကပဲဂျားအနေဝင်ပြီးတော့ရှောက်ရပါလေ။အော်ဘီးကတိုင်တန်းရှင်ကို စီရတော်ဘုရားကပြောလိုက်တော့တိုင်တန်းရှင်ကမှတ်မာတယ်ဗျာစီရတော်ဘုရားကိုတပည့်တော်မကြတော့ပါလေဗျာတပည့်တော်မရဲ့ပိုင်တဲ့ထဲမှာအเจ้าမကြတာပါမကြနဲ့ကြូចောစကားကမကြည်နဲ့ဘူးဗျာတိုက်ပွဲလေမအဲ့အဲ့ဟာတပည့်တော်မမကြည်နဲ့ဘူးဗျာသူတို့အလုံးကိုအပြစ်ပြစ်ဆိုးမခြင်းလို့စီရတော်ဘုရားစီကတပည့်တော်မခွင့်နောင်းပါတယ်ဗျာစီရတော်ဘုရားခွင့်ပြုတော်မူပါတိုင်တန်းရှင်ကရှောက်ထားတောင်းစုလှိပ်ပါတယ်စီရတော်ဘုရားကခေါင်းတငိမ့်ငိမ့်လုပ်ပြီး တ ్రే ဒါဇော်လင်းမောင်ကိုတစ်ချက်ကြည့်ပြီးတော့ကဲတကားကြီးကြားရဲ့နော်လူစည်းလူစည်းဆိုတာရှိတယ်တကားကြီးဂျိုးကဧည့်တဲ့သူတို့တွေကအင်ရှင်ဒီတော့အင်ရှင်ကျင်းနေအောင်လက်ခံအောင်လှုပ်ပြီးပို့ကဧည့်တဲ့ရဲ့တောင်းရင်မေးကဲဒီကတိုင်တန်းရှေမကလိုဝဲတာရှင့်ကျွန်ုပ်ကိုပြောကျုပ်ကိုလည်းစောင့်ရေးပေးမယ်စိတ်တနာဝင်မရှာနေဒီရုပ်ရှင်ဝဲကကျုပ်ရဲ့လူတွေငြင်းငြင်းနေမယ်ကျုပ်ကြိုက်တယ်လိုဝဲတာကိုပြောစမ်းသာရှိတာပြော အဲဒီလိုပြောလိုက်တော့တိုင်နှင်းရှင်မဆိုသူကတပည့်တော်မအွဲ့တိုက်ပွဲတပည့်တီးတဲ့လိုချင်ပါလေဗျာ။နောက်ပြီးတိုက်ဆိုတဲ့တဲ့ရှင်အမကြီးကိုလည်းပြောင်းပြီးတော့မူပါဗျာ။ကောင်းပြီ။စောင့်ရဲပြီးပါမယ်။ကဲဒကာကြီးကြားတယ်နော်။ကျင်းနေအောင်တီးတဲ့တိုက်ပွဲတပည့်စောင့်ရဲပြီးလိုက်ပါ။နောက်ပြီးတော့ဒကာကြီးတို့ရဲ့တိုက်ဆိုတဲ့ပွိုင်း name ကိုလည်းထိုက်ဆိုပြီးတော့ကြုတ်ပြောင်းပြီးလိုက်မယ်။ဒကာကြီးတို့ကျင်းနေရလား။အဲဒီလိုမေးလိုက်တော့ဒရိုက်တာဇော်လင်းမောင်နေကျင်းနေပါလေဗျာ။ တပိတော့ကျင်းနေအောင်လှုပ်ပြီးပါမယ်ဗျာ။ဂိုင်းတိုင်နှင်းရှင်ရောကျင်းနေရဲ့လား။ဆရာတော်ဖះကတိုင်နှင်းရှင်ကိုမေးလိုက်တော့ကျင်းနေပါတယ်ဗျာ။တပိတော့မှခွံ့မြူပါအောင်ဗျာ။ဒီလိုလျှောက်တင်ကရုပ်တရက်ထွက်သွားတော့ပုံရပါတယ်။မင်းမင်းသူစားမော်လေးတယောက်တကူလုံးလှုပ်ခါရမ်းသွားပြီးပြည့်လေကြံ့သွားပြီးတော့ဒရိုက်တာဇော်လေးမောင်လည်းကမန်းကတန်းပြေးပွေလို့ထားပါတယ်။တမီးတမီးသူစားဖေဖေတမီးဘာဖြစ်လို့လဲဟင်။ မင်းမေးသူစာမော်လင်းတယောက်ဘာကူမှတိရှားမနေမှောက်ပါဦးဒါရိုက်တာဇော်လင်းမောင်လည်းအချိုးအချောင်းအကုန်ရှေ့မြပြောဆိုလိုက်တော့တိရှိခံစားတော့ပုံရပြီးရှက်ခုရှက်ကန်နေဖြစ်နေပါတယ်ဒီနောက်မှာတော့ကျွန်တော်တို့ရုပ်ရှင်အဖွဲ့သားတွေဟာတိုက်ပွဲတဝဲကိုတီးတက်လှူတန်းပူစော်ပေးပြီးတော့တိုက်ဆိုတဲ့ဇာတ်ကောင်လေးကိုလည်းထိုက်လို့ပြောင်းလဲပေးပြီးတော့ချော့ချောမောမောကုန်းကုန်းမောမောနဲ့ဇာတ်ကြီးပြီးဆုံးတဲ့ဒီရိုက်ကူးနိုင်နေပါတယ်ထိုက်ဆိုတဲ့ဗီဒီယိုဇာတ်ကြီးရိုက်ပြီး बीसी とはげみめ必然的にかが衰退しやしてばれ。えらがろ、てのろ幼心癖がドライダーゾリーモンの迷屋兄を倒せて国人兄の係さば。とがろ塞がさやいて根がさび悲送の根地塞がま票抜いか離癖とる避にびろ役員もれも離ないげば。塞が避とのま塞が票じん抜ぶじん逃げたい偏向離じんがろ脳はこうあっお投算癖や係さや。 ဖြစ်နေပါလေဆက်လက်ပြီးတော့ပြိတ္တတို့ကစာရေးသူမျိုးကြီးရေးသားထားတဲ့ပဋ္ဌန်းဆက်ဆိုတဲ့ဇာလံလေးကိုနားစင်ရမှာဖြစ်ပါလေခမောမို့လီရှောက်လာရတဲ့အတက်ရှုတန်းတွေဟာမျက်နေပြီးရှင်နေမှလည်းနှွေနှွေလီဖြစ်နေပြီးတော့ဖုရားရှင်မြေပေါ်ရောက်မှမြောက်ပြန်လီကတစ်ချက်ဝေးလိုက်တာကြောင့်စိတ်ငနဲ့အေးသွားပါလေဒေါ်ကြီးကြီးမဟာအနှွေးဆွဲတော်ကိုကြောက်စင်းယောင်လေးပေါ်တွဲချနေတဲ့ခေါင်းဆွနဲ့တွဲလေးရဲ့တုံးပြီးလည်းပဲအဖြူလေးကိုလေတိုင်းစီပက်လိုက်ပြီးတော့ အေးဒီတကိုကောက်ဝေးလိုက်တဲ့ခဏရုပ်တရက်တွေ့လိုက်ရတဲ့မြင်ရင်းမှာအသက်ရှူတော့မှားသွားစေပါလေ။မငိမငိချက်ချင်းကြီးလမောင်းကိုအတင်းလှရန်ကအထစ်တလက်ခေါ်လိုက်တဲ့အောင်ဘေကတူပါလာတဲ့မငိပွင့်ရင်ရှင်မက်ကိုလက်နှစ်ဖက်နဲ့ဖိဆင်ရင်အမရေပြပြပြောပါအထစ်တလက်နဲ့ကျမယဉ်ဒီတုံလိုက်တာဟိုဟိုမှာတွေ့လားတောကြီးကြီးမှာလက်ညှိုးညွှန်ရရှေ့တူယူမှာတော့ရွှေစည်းချထားတဲ့တိုင်လေးတိုင်နဲ့ ပြတဲ့အမိုးကြီးအောက်ကရှေးဟောင်းဝင်းနေတဲ့ဖေဟာဇီဒီလေးရပါ။မက်မိလား။ဘယ်တော့မှမအောင်မက်မိရမှာတော့အရင်မရှိအပြောင်းမရှိနဲ့လှုပ်ပြန်ပြီ။ဖေဟာနေတိုင်လေးတိုင်လေး။ဟောမငယ်ရောအမေပြောခဲ့ဘူးတဲ့။အိမ်မထက်မှခဏခဏဖူးရတယ်ဆိုတော့ဖေဟာပေါ့။အော်အင်းမှက်မိပြီမှက်မိပြီ။အမေကနှစ်ခါလားသုံးခါလားပြောခဲ့တယ်လေ။အေးရောင်ကပြောတော့ကျမမက်မိတာတိုင်လုံးတွေကအနေရောင်ရေးမဟုတ်ဘူးလား။ဟုတ်တယ်အနေရောင်နေရောင်လာလာ။ တော်တီတီမဟာမှလံမကဲမယောဂီတပည့်လေးပခုံးပေါ်တင်တပြက်သေးလေးနဲ့ဝှေ့ပြနေတဲ့60ကျော်90အမေကြီးစီကိုမင်းကြီးပွင့်တယောက်စိတ်မြန်လက်မြန်ဆွေးခေါ်လို့တွားပါရင်အမေဒီကမနေရကြပြည်လားကျုပ်ကဒီမှာမွေးပြီးတော့ဒီမှာကြီးရပါတော့ဟောဟုကရွာလေးကကျုပ်တို့ရွာပေါ့ကလေးမလေးကဘာတိကျနေလို့ရောအမေအိုကြီးကမှလံမကဲမရှိတဲ့တစ်ပင်အုံအုံနဲ့ตุပြားမိုးပြျောက်ပြောင်နေ တို့တီတို့ချာတွင့်နေရတဲ့ရော်လေးစီကိုလှမ်းပြီးတော့ညုံပြပါတယ်။အော်အကြီးကလေဒီဖျားကတိုင်လုံးတွေကဒီလိုပဲရွှေရဟောက်ရလာလို့ပါ။ဘယ်ဟုတ်လိမ့်မလဲ။အနေយ៉ាងအနေយ៉ាងမှရေရေတောက်လို့အရင်ောက်ဆိုလေမကြီးကိုပင်ထင်းကိုပင်ရှိတာ။အဘဒီခဲ့တဲ့ဘေဟာအဘရဲ့အောင်မြေပေါ့ကွယ်။အခုနေပြတော်ကြီးဖြစ်လာမှလူနေရက်ွက်တည်နေဖြစ်သွားပြီးတိုင်ကြီးတွေကိုလည်းရွှေချလိုက်တာ။ ဖယားကိုလေညံတော်မြင့်လိုက်ကြတော့ခူရင်ကစတော့ဒီအဘဖယားကိုလာဖို့တတိတက်စီစဉ်ရတာလေအခုတော့သန္နာပို့ပြီးတော့ကြေပြန့်သွားတာပေါ့ကွသွားလို့လာလို့ရအောင်အစီအမံသွားတာပေါ့တန်ငဲ့ချင်းနေစွနဲ့ရတယ်နော်အောင်ပန်းစုံ900အဘကိုမှန်းပြီးတော့ပွဲဆက်ချင်းလေဒီဘက်က300နောက်ဘက်က9000ကွဖယားစီဒီနဲ့မလန်မကဲမှရှိတဲ့နှီးတော်ဝိုင်းဝိုင်းဒီတွေမှာအစီအည်ထိထားတဲ့ငပြောပဲအုံးမဲဒီနဲ့ အောင်တပြေအောင်တန်းမြေသာစတဲ့နှိစုံစုံပန်းဒီစုပေါင်းပြီးတော့နှိပြားလေးစုစည်းထားတဲ့ပန်းစည်းတွေဟာနောက်ဖက်မှာရှိတဲ့သပွဲရှိစီရောလှညူးညွံ့ပြရင်လည်းကွန်တတမျိုးမျိုးနဲ့ပြောဆိုချင်းပြနေပါတယ်။ဘနဲ့လဲဆိုတဲ့တဘောင်းနဲ့ကြည်ကြည်မှာမငိမ့်ပွင့်ကိုပြုံးပြီးတော့ခေါင်းငိမ့်ပြပါတယ်။ဟိုဒီတခါပန်းနစ်စီပြီးပွဲရတော့နောက်တဲ့တစ်ခေါက်အတိတအောင်တော့မှနေ့ရောက်သားလေပန်းစည်းတစ်စည်းစီကရင်နဲ့ဖျောင်းကိုတစ်ဘက်ပက်ကောက်လျှောက်လာခဲ့ပါတယ် အို့ပါတော့အမထူးဆန်လိုက်တာအမရဲ့အိမ်မတဲ့ကဖခင်ရဲ့ညံတော်ကလည်းအခုတော့မမြင်ဘူးမကြီးရဲ့ဟိုးရင်ကဖခင်နေပါပေါ်တော့ကဲဖယောင်ဝိပုလဲ့အောင်အမကတော့ထူးဆန်းနေပေနေနေကြအောင်ချစ်ကြလေလုံအောင်တော့အမဥပါဒာတဏိဖခင်ကြီးမာတော့အောင်လို့ဖြစ်နေမယ်ဖြစ်ဖြစ်ပေါ့မငြင်းပါတာပဲဒီနောက်မှာတော့တနည်းလာတော့မှရှိတဲ့တစ်သားပြားလေးပေါ်မှာထိုင်ပြီးဒေါ်ជីជីမှကြိုင်နေပါတယ်မငြင်းပွင့်ကတော့သူ့ရဲ့မွင်းနေအင်္ကာတော့မဆီကို ဆယ်လေလျှောက်လာရင်လည်းစိတ်ကမကျတကယ်တော့ဒေါကြီးကြီးမှာဥပါဒာတဏိဘုရားကြီးမှာဖြစ်ပြခဲ့တဲ့လုံလုံလက်လက်ကိုလည်းစိတ်တည်းမှာပြင်လည်မြင်ရမိပါ रे ရှေဒီကုံပုံသူပြုတ်လို့တည်ထားပြီးတော့လှိုင်ဖုရားတို့ခုဖြစ်တဲ့ဥပါဒာတဏိဇေရတော်မြတ်ကြီးမှာလှိုင်ရဲ့အထွတ်မြတ်နေရည်နေမှာတော့မြတ်ဗုဒ္ဓဖုရားရဲ့ဖွားတော်မူကံဖုရားဖြစ်သောရောက်ရှိတော်မူကံပြိဇဝဂိင္းငါးဦးကိုဓမ္မစကြာတရားကိုဟောတော်မူကံပရိနိဗ္ဗာန်စံဝင်တော်မူကံ စရဲဗုဒ္ဓဝင်ကိုစတင်ကြောက်ပြခြင်းတွင်ခြွစီပုံပေါ်ထားပြီးလှံကူရဲ့မြင့်နေပြန်မင်းနေချက်မှာတော့၂၄ပြည့်စီမဟာပဋ္ဌာန်းတော်ကိုပါဠိမြန်မာအင်္ဂလိပ်ဘာသာသုံးမျိုးနဲ့ရေးထုတ်ထားပြီးခန့်ညာထေဝါလာပြီးတော့လှံရဲ့အလဲဇေယျတော်ရဲ့အောက်တက်တွေမှာတည်ထားတဲ့ဗုဒ္ဓဆင်းရတော်လေးစုကိုလည်းလေးဘက်လေးတန်ကအေဂျန်ဆောင်နဲ့အုတ်ခဲပူဆောင်နိုင်ပြီးမကြီးပွင့်တို့လိုနေပြီးတော့ဒါဝန်ထဲတွင်မိသားစုတွေဟာရုံပေးရဲ့အားလဲခြင်းဒီမှာ မကြာခဏပဲဖူးမြော်လာရောက်ကြည်ညိုကြပါရယ်အဲ့ဒီနေ့ကကစုံလာပြည့်ရုံမည့်ရဲ့ဥပုံနေမို့ဖခင်ကြီးစီကိုရောက်ခဲ့ခြင်းဖြစ်ပြီးဒေါ်ကြီးကြီးမှာသူ့ရဲ့ထုံးစံတိုင်းမင်းဖခင်ပတ်ကဲ့ကတော်ဝိပြုပြီးမြင့်တာတတော်ကိုတရာရှိလုံးပဋိကုန်းနဲ့တပတ်စိတ်ကဒီတုံးမှာပဲကြောက်တယ်ကြောက်တယ်ဆိုပြီးတော့မျိုးလုံးကြီးကိုဆုံးမိတ်ကျုံပြီးတော့အော်နေပါရယ်ရုတ်ရုတ်ရွရွနဲ့လူတွေဝိုင်းအုံလာပြီးမင်းကြီးဝင့်ကတော်အနီးအရကအပြေးတစ်ပိုင်းရောက်သွားလိုက်တော့ ဒီတော့မှအပြင်ကိုခေါ်ထုတ်လာပြီးအပြူဆောင်ပတောက်ဘက်ကိုတုတ်ချီတင်လာခဲ့ပါတယ်။ဒေါ်ကြည်ကြည်မှပြန်နေပြပြတာကတော့သူဟာမြင့်တာတို့ပတိ90လုံးစိတ်ပြီးချိန်မှာမျိုးစိမိတ်ထားတဲ့အာယုံနဲ့မှအသက်9ပေလောက်ရှိတဲ့ခေါင်းမှာမောက်တူဆောင်းထားတဲ့ရှည်အောင်စစ်တူကြီးဝစ်စုံအစိမ်းရောင်ဝတ်တယောက်ကအနီရောင်ဝတ်တယောက်တို့ဟာသူမှပတိဆိုင်နေတယ်။ဘေးတစ်ဖက်တစ်ချက်စီမှာလှန့်ယုံးကြီးကိုမြင်မှတော့လှန့်သောကိုအပေါ်မှာထောင်းပြီးကင်ထားပြီးတော့ရစ်နေကြတာတွေ့ရပြီး မျက်စီအဖွင့်ကကြည့်တဲ့တော့မျက်စီနဲ့မြေမွားတည်းနဲ့တွေ့မြင်လိုက်ရပြီမျက်စီကိုသုံးမိကြောက်လန့်နေကြအောင်မိတာပါအခုလေအိမ်မဲထင်းမှာမကြကနာဖူရတဲ့ဖယားကိုဆက်ဆက်မြမြပြုလေးရပြီထူးထူးဆန်းဆန်းဘာတွေဖြစ်လာအောင်မလဲမသိပါဘူးဒေါ်ကြည်ကြည်မနဲ့မငင်းပွင့်တို့နှစ်ယောက်သားလေဖယားရှိကိုပရိစည်းကိစောက်ရပြီတော့အစီအီလှူတန်းလာတဲ့ပွဲပေါင်းများစွာရဲ့နောက်ဖက်မှာရှေးပင်းချထားတဲ့အဘရဲ့ထိုင်ကိုယ်တော်ကြီးဥက္ကိပြီးတော့တအားသည်မယား လူရင်းစွထားမှုတွေလောက်ခဲ့ပါတယ်အမဒီတခါတော့ကြောတော့နော်ကျမဖြင့်လေးဖယားတာကတော့နေရတယ်စိတ်ကမဖြောင်းမူဗာမရပြည့်အောင်မလဲလို့နေရရအတုပ်ကိုရှင်ဟာပြည့်တနာမကြီးလို့မှတ်နေလို့လာတကယ်တည်းတခါလေးဖြစ်ဘူးတာဟိုနှစ်ယောက်သားရှီမောရှင်နေစီဒီလေးစီကဆင်းလာခဲ့ပြီးညီနီလမ်းမဆက်ကိုရောက်ជីជីမဟာဖယားစီဒီကိုတစ်ချက်လှည့်ကြည့်ပြယားစီဒီဘေးမှာတော့တိုက်ပေါ်ပင်ဒီအင်းကြီးကွက်ကျဲလုံကြီးနေ ပြပြူးတန်းနဲ့ဒေါ်တော်တနေအဘကြီးတယောက်သူတို့နှစ်ယောက်ကိုပြုံပြုံကြီးချိန်နေပါလေဖယားကြီးဖယားမောင်ကဘာလို့မှမတွေ့ပါလားဒေါ်ကြီးကြီးမဆိတ်တွေကပြောလိုက်ပြီးချက်သေးနေလဲထသွားပြီးတော့မကြီးမကြီးခူခူမကြည့်တမ်းမကြီးရင်ပိုလေပြူးပြပြပြနဲ့ဒေါ်ကြီးကြီးမကြည့်ရဘက်ကိုတမင်းလေးပြန်ကြည့်လိုက်တော့ဘာမှမရှိပါဘူးဗားလေးမကြီးဘာမှမရှိပါဘူးဟုတ်တော့ခုနအမတ်တွေ့တဲ့ ပင်ဒီတဲမွန်နဲ့ဘဘကြီးပြောောက်တော့ပါလေအွန်းအမနဲ့တော့လေအကျိုးဆက်နေကြပဲဘာမှမတွေ့ပါဘူးအမရဲ့အမမျက်စီမှာလားမဟုတ်ဘူးဒီမျက်စီနဲ့တိတ်ချောကိုတွေ့လိုက်တာဒါဆိုတော့လေအဘကသူဒီမှာရှိတဲ့အကြောင်းစောင့်ရှောက်နေတဲ့အချိန်မို့ဘက်တန်းဆက်ရှိတဲ့အမကိုကိုတင်ပြလိုက်တာလည်းမသိတာမငင်းမွေးရဲ့ခြေထင်းမှာပေါ်လာတာပြောလိုက်တော့တော်ကြီးကြီးမာရဲ့မျက်နှာမှာအပြုံးလေးဝေးသွားပြီးတော့အဘအောင်မင်းခေါင်တဲ့ပထန်းဆက်တွေဟာပြောမေယော ကြုံငုံမှာတည်လို့ပဲဆိုရတော့မှာပါဟုတ်ကဲ့ပါပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့ပထန်းဆက်ဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ဇလန်းပြီးတော့လေခုလိုမျိုးစိတ်ဝင်စားပွဲရာဇလန်းလေးကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်မြားပြည်သက်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းမြတ်ခြင်းနဲ့ပြည့်စုံပြီးစီပေါ်လက်လာပါများတိုးတက်ကြီးပွားကြပါစေဗျာ